ခုပြည့်ပြပါတော့စေစင်းဝန်နာမီပီရှာကနေကဂရိုတိုဟာကပါလာဘူးအကရီလစ်ဂျွန်ကမာရီယာဂော်တီဘခွိဟန်မီပီစီဤယာကနေကစတချူဂျွန်ကမာရီယာဂော်တီဘခွိဘာဟပ်ကဂျိုကနေစတချူလာဘူးယာကရီလစ်ဂျွန်ကမာရီယာဂော်တီဘခွိကနေကဂရိုတိုလေးတကချပယ်ကဒွန်ဟပ်ကဂျွန်ကဝေကိမနီကဘဟက်ဟာဂျန်ကရုတ်နုံဟာဂျွန်ဂျန်ရုတ်ဒူရီယော